ကိုကြီးဒီခါကျတော့နံပါတ်၄စုံတယ်လေးပါရှင်ဒီခါတွဲလေးကတော့ TBS015 ဝရိယမွန်နဲ့ TBS033 ဧသနာဘိုးတို့ဖြစ်ပါတယ်ရှင်ကဲဆက်လိုက်ပြီးဆက်မကြည့်ရှုလိုက်ရအောင်ကဲပြန်မဝင်စုံတယ်လေးကိုဖိတ်ခေါ်ပါတယ်ရှင်ကဲသူလူစံလေးတော်ဒီခါထပ်ပြီးတော့ကိုမြင်ရတာတစ်ချောင်းနဲ့တစ်ချောင်းနဲ့တစ်ဖွဲနဲ့တစ်ဖွဲနဲ့လည်းမတူဘူးစုံလွဲလေးတာမတူရအောင်နော်မင်္ဂလာပါမောင်လေးနဲ့ညီမလေးမင်္ဂလာမင်္ဂလာပါဟုတ်မင်္ဂလာပါရှင်မောင်လေးနဲ့ညီမလေးကဘလိုမျိုးလေးဘလိုသင်းလေးတွေနဲ့ဘလိုမျိုးလေးပုံဖော်သွားမလဲဆိုတော့တစ်ချက်လောက်သိချင်ပါတယ်ရှင်တာတော့မောင်နှမနှစ်ယောက်ကခေတောင်းခင်းနဲ့တင်ဆက်သွားမှာဖြစ်ပါတယ်ပထမတစ်ခေတ်ကဘောင်ရှေကဖြစ်ပါတယ်ဒုတိယကတော့ဥပုစေတတိယကတော့ယင်းနေမြမောက်ခေရဲ့အကလှကိုတင်ဆက်သွားမှာဖြစ်ပါတယ်ကဲစောင့်ကြည့်မယ်ကိုကြီးစောင့်ကြည့်အောင်ကြည့်ရှင်နေပြီရမ်းကြည့်ရှင်နေပြီကဲကဲကြည့်အောင်昨天刚吃了苹果的狗狗的狗昨天刚吃了苹果的狗狗的狗我是老五个不是谁爸爸爸爸爸Twins are twins, you see twin town. Chuckling, my way on fire, but the blue people. Watching, saying, but then I look, so now I see the light. ဟုတ်ကဲ့ပါရှင်ကာတော့လက်ဒီတိုက်ပြီးတွန်းဆိုသလိုအယူပေါ်အရွယ်မဖုံးမဲရိုးရာရင်ကျေးဖို့ဘွေးလက်တွေကိုဆက်လက်ထိန်းသိမ်းရမှာကစပတ်လို့လူမျိုးဆက်တဲ့လူငယ်တွေတာဝန်ပဲမဟုတ်လားရှင်ဟုတ်တယ်ဗောနှောရဲ့အစ်စ်တွေဘလို့ကောင်းကောင်းအဟောင်းကိုမပစ်ပန်သိပါဘူးဗျဘလို့ဝင်ချောချောအဖေတို့ရဲ့အချင်းဘဝတာတာပါပဲရှိပါတယ်ဒါကြောင့်ချောရလာကြတဲ့မင်မရိတာအပေါင်းနဲ့ဒီပင်ပညာရှင်ကြီးများအလောင်းကိုဥထိတ်ပါစေရင်ดูละเพียกระวะเนี่ยคิดว่าตาระสุดาดีลงมั้ยမောင်လေးနဲ့ညီမလေးအရန်တော်ပါတယ်လီလီ
ကိုတင်လေးရဲ့ကိုမလေးတခြားတော့ပြပါဦးလေးအထောက်ခုပစ္စည်းသုံးတဲ့အခါမျိုးမှာအဲ့ဒီအထောက်ခုပစ္စည်းကမင်းတို့အထောက်ခုဖြစ်ပြီစီမလို့အဲ့မသုံးနဲ့အဲ့ဒါတွေသုံးလိုက်တဲ့အမှန်မပေးဘူးခက်ဆံတက်တာမရှိဘူးတမိဒီခက်မှာအဲ့ဒီဝဆာနဲ့ဖာကြီးနဲ့တော့မသုံးအဲ့ဒီဖာကြီးနဲ့သုံးမယ်ဆိုရင်အဲ့ဒီဝဆာမဟုတ်ဘူးပိပိုင်းကြီးနဲ့တမိချိတ်ထမိန်နဲ့ရည်စီနာသုံးနာနဲ့ပြန်တမိန်သုံးပါတားလဲအဲ့ဒီပခုံးမှုတက်တတ်မှာမို့ဘဘဥဖို့စင်ရဲ့ဟလာသူရှုစိတ်တွေအများကြီးသူပေးထားတဲ့ဟာတွေအဲ့ဒါကြီးကွာပြီးတော့ဘယ်မှမောင်းအောင်အဲ့အဲ့ဒီရတန်ကြီးတွဲကုန်ပြီးတော့လေးခေါက်ဒီကျူလိုက်ကျူလိုက်အဲ့ဒါအလွဲယူတင်ငဲ့တင်ငဲ့တာနော်တင်မှာတင်မှာဘလူကဒီဘက်ကနေဟိုကိုလွှဲဘလူလွှဲမှာလွှဲတော့တားခုနလွှဲပြတာလွှဲပါအဲအဲ့ဒါအမအမိုင်းအမိုင်အလုံးတားလို့ရှင်းနေမင်းသားအငယ်တွေမှတ်ထားနော်ကေတားလို့လည်းလည်းဖယ်ဖယ်ဖယ်ပြီးလိုက်တုံးတဲ့ကစီမတုတ်တဲ့ဆိုဘေးလေးကောင်ကပြဿနာရှိလေးကောင်ရဲ့ခေါင်းကောင်းသွားတာလေလေကောက်ကြီးနဲ့ပြန်လာပြအောင်လေအဲ့တော့အောက်ပြန်လာတော့ပြောချင်တာတခုပဲဘာလို့လို့ဘာပဲလို့လို့ format တခုနဲ့လို့တမ်းပြမယ်ဘာလဲဘာလို့လို့ format တခုနဲ့လို့သူများနဲ့မတူချင်သူများမလုပ်တဲ့အလုပ်တွေလုပ်ရှင်းရှင်းလေးသူများနဲ့မတူချင်များလို့တမ်းတမိဆိုးနိုင်တယ်เนาะအတန်ရောတမိထက်သာမျက်နှာပေးလေး expression တွေဘိုက်တယ်တားလဲလာတယ်မျက်လုံးကိုလှမ်းမကြည့်နဲ့ဟုတ်လို့လှမ်းမကြည့်နဲ့မင်းမိတ်ကပ်ပြင်တာမျက်လုံးကလှမ်းနေအဝေးရရှိရင်မွန်လေးရလေးရင်မွန်းနေသလိုပဲပေါ်ပေါ်လာပေါ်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 အဲအဲ့လောက်လေးမှလှချင်တာအဲ့မှတတာအဲ့မှလှတာကားတာတွေကောင်းတယ်ချောလဲချောတယ်မွန်လေးလားဟုတ်လားအဲမွန်လေးလည်းလှတယ်နော်တနာပူလည်းသမီးကဆိုလဲဆိုနေရကလည်းအကလည်းကောင်းတဲ့အတွက်သပင်စတာကနေပြီးတော့လေးလေးတို့စတာတွေဖြစ်ပါစေလို့ကျေးဇူးပါတယ်ဗျကဲကိုကြီးဒါလေးရတော့နံပါတ်လေးအတွဲလေးပြီးွားရေနော်ကဲတော့နံပါတ်5အတွဲလေးပါရှင်ဒီတကနံပါတ်5အတွဲလေးက TBS 003 Hamming Tech Cup အောင်ကိုဟိန်းနဲ့ TBS 042 989 me Okay. Pick over it. Pick over it, Simo. Minglawa, Mongli, and Jamali.ဒီမင်္ဂလာပါ Okay ။ကောင်းလေးနဲ့ညီမလေးကဘလို့သချင်းလေးတွေဘလို့ပစ္စည်းမလေးတွေနဲ့ဖြောပြမလဲရှင်အဲနှစ်ပါးတော့ကဏ္ဍလေးကိုတမစင်လဲပါရမယ်နောက်ပြီးတော့ကျွန်တော်တို့ဒါကပရိသတ်ကိုကျွန်တော်တို့ပြောအောင်လုပ်တဲ့အခန်းကဏ္ဍလေးတွေလည်းကျွန်တော်တို့ကဟိုထင်ထားတဲ့အတွက်ကြောင့်အပြောလေးတွေနဲ့ပဲကျွန်တော်တို့သွားမယ်လို့စိတ်ကူးပြီးတော့ပုံဖော်ထားပါတယ်ခင်ဗျာ Okay ပါ Okay အဲ့တော့ကြည့်လိုက်ကြအောင်နော် Okay ကြည့်လိုက်အောင်ကိုယ်လည်းတွေ့ကြူညီကြရဲ့အချင်းအမားနဲ့ဆုံးတဲ့ဖွဲ့ချင်းအမားနဲ့ဆုံးတဲ့ဖွဲ့ပန်းကဘာလေးဖူးပွင့်ကြလို့ထုံသိမ့်ချင်ဆွဲထုံသိမ့်ချင်ကဘာလေးမမြမကာလာပါဝင်ကြွားကုန်မြေကြွားကုန်မြေပန်းကဘာလေးဖူးပွင့်ကြလို့ထုံသိမ့်ချင်ဆွဲထုံသိမ့်ချင်ဆွဲအမှုတင်ရလေငါရတာရင်းနဲ့ပြင်ဆန်လို့တန်တာကြီးတန်တာကြီးနဝင်းချူကဒီနမဟိတ်ทำไมตะเพิงอะหละกงแกสีนี้จูตาละนี้จูตาตัวนี้ช
ချစ်တာပွားများမည်သမင်းစတာရောအာမန်ချီညနုတ်တမှုထားတဲ့သဖြင့်အနုပညာရှင်မျိုးဆက်တဲ့များကိုညီတော်မြောက်ပေးတဲ့ဟော်ဒီသဖြင့်စကားပြိုင်ပွဲကြီးမှာပါဝင်ရှင်ပြိုင်ခွင့်ရအောင်အဖက်ဖက်မှာကုညီပံ့ပိုးပေးပါတော့မာလာမြိုင် group ဟော်ကျွန်း TV အဖွဲ့သားများနဲ့တူကျေးဇူးတင်လိုက်သူအားလုံးကိုတားအောင်ကိုဟိတ်နဲ့အမီရှင်နိုင်မီရောနှုတ်ဆက်ဒီအလင်ကနဲ့ဂါရောပြူနှုတ်ဆက်ချင်တာကနှစ်ပါးပါးအလားနဲ့ရှင်ခုံညာဟေးဗျာเสียไอ้กว่าโกอิมาเอาแล้วลูกฉี่ฮะนี่กระหุ่นกำนายฮะงาลูกจ่ายป่ะเนาะอี้จริงเลยแกเปียวอเปียวนี้เนี่ยเนาะเปียวเสียก้าวมาเลยตะเกียเปียวนี้เนี่ยป่วยจริงเนี่ยตะโลเว้ยยังเปียวเสียก้าวเนี่ยแล้วส่วนเสียเสียตะมาริเนี่ยคอมเมนต์นี้เนี่ยเราติดจิบาระยังก้าวมาเลยอกเนี่ยอโศกูเนี่ยยวยเงยไปมั้ยจู้ซ้าพี่รอติสู่ตั้วลาတွေ့ရပါတယ်ตะมีเลียแทบพี่รอအကပညာနဲ့အဆိုပညာကိုစူးစမ်းပြီးတော့သင်ယူရပါဦးမယ်။ဟုတ်ကဲ့ပါချင်။ဒါကတော့ဒါရဲ့အတန်ကိုကြားရလား။ဆ ्याम မအနေနဲ့ပုပ်ကိုကြီးကိုသတိရမိပါလေ။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့။ကျေးဇူးပါခင်ဗျာ။ Yes. ကဲညီနဲ့ညီမတွေကတပင်စားလေးတွေဖြစ်ပါစေလို့အခုနဲ့ဆက်တောင်းပေးပါရစေ။နော်။ကျေးဇူးစနေကြီးပါတယ်ခင်ဗျာ။ကဲကိုကြီး။အခုရှင်ပြန်သွားတယ်။ကလေးလေးတပင်စတားလေးတွေရဲ့အစိုးကတွေကိုအားလုံးကနှက်သက်ကြလိမ့်မယ်လို့မျှော်လင့်ပါတယ်ရှင်။ကိုတို့အရင်နှက်သက်နေတယ်နော်။နော်အရင်နှက်သက်ကြလိမ့်မယ်မကြောက်ပါနဲ့ရှစ်တူပါဘာမှမလုပ်ပါဘူးကိုကြီး။အေးပါအေးပါ။ငါနဲ့တော့
ဘွားတကန်းဖြစ်သွားတယ်အဲ့လိုဖြစ်သွားနော်ဘွားတကန်းလက်တန်းနေလားအဲ့တော့လေးချက်ချင်းတစ်ဖက်အတွင်းမှာစူးစမ်းထားရတဲ့တန်မုံဝင်နေများဖြစ်ပါတယ်ရှင်ကဲသူတို့ရဲ့စူးစမ်းမှုတွေကိုပံ့ပိုးပေးတာကတော့နောက်ကရွာသားဆရာကြီးဦးစိန်မုံလုံးဖြစ်ပါတယ်ရှင်ကျွန်တော်တို့ဒက်ဒီပေါ့ဖာသာကြီးပေါ့ကဲတော့ကိုကြီးဒီအစီအစဉ်ကို Fortune TV ကနေပြီးတော့ဟိုအပတ်စဉ်စနေတနင်္ဂနွေနေ့တိုင်းမှာထုတ်လွှင့်ပြသပေးနေတာဖြစ်ပါတယ်ရှင်ချိန်ကည9:45မိနစ်မှာထုတ်လွှင့်ပြသပေးတာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ခုပြိုင်ပွဲကိုပံ့ပိုးပေးတဲ့မာလာမြိုင်ကုမ္ပဏီမိသားစုကိုလည်းအထူးကျေးဇူးတင်ရှိပါတယ်ဟုတ်ကဲ့ပါရှင်ကျန်ရှိနေတဲ့သဘင်စတာပြိုင်ပွဲဝင်များကိုလည်းဆက်လက်အားပေးကြပါအောင်ရှင်ဖြစ်ဖို့ရထားကြီးထွက်ခွာသွား